ပါဘာဂရဖီ channel ကိုဆက်စပ်မပြတ်အားပေးနေတဲ့ပရိသတ်ကြီးများအားလုံးကိုမင်္ဂလာပါလို့ပြန်လည်နှုတ်ခွန်းဆက်သလိုက်ပါတယ်ရှင်။ channel ကတော့နာမည်ကြီးအမှုပညာရှင်များစွာရဲ့အကြောင်းအရာများစွာကိုဆက်စပ်မပြတ်တင်ဆက်ပေးနေတဲ့ channel လေးပဲဖြစ်ပါတယ်။ဒီကနေ့မှာတော့ပရိသတ်ကြီးများအကြမ်းမှာရေးပန်းစားနေတဲ့ MTV4 ကမင်းသားလေးတစ်လက်ဖြစ်လာတဲ့ကျော်စုအကြောင်းကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်။မင်းသားကျော်စုဟာ Hip Hop အစိုးရလွှမ်းပိုင်ရဲ့တချင်းဗီဒီယိုတော်တော်များများမှာပါဝင်ရိုက်ကူးခဲ့ပြီးနောက်မှာတော့နောက်ထပ်ခြေလှမ်းအသစ်အနေနဲ့ MTV4 ကဇာတ်လမ်းတော်တော်များများမှာပါဝင်လာတာကိုတွေ့ရပါတယ်။အခုဆိုရင်တော့ဇာတ်လမ်းတွဲကြိုက်ပရိသတ်ကြားထဲမှာရေးပန်းစားလာတဲ့မင်းသားချော်တလက်ဖြစ်လို့လာပါပြီ။ဒီကနေ့မှာတော့ကျမတို့ channel ကနေတင်ဆက်ပေးမှာပဲဖြစ်ပါတယ်။ကဲမင်းသားကြီးကျော်စုရဲ့ပရိသတ်ကြီးများရှိကြရလားနော်ဆက်လက်ရှုစားကြပါအောင်ရှင်။ပရိသတ်ကြီးတို့ချစ်ခင်အားပေးရတဲ့နာမည်ကြီးပြည်တွင်းပြည်ပအမှုပညာရှင်များရဲ့အမှုပညာဘဝဖြတ်သန်းမှုအကြောင်းအရာများစွာတိုင်းကိုအပတ်စဉ်ဟောတစ်ခုနဲ့တနင်္ဂနွေနေ့တိုင်းရဲ့ည9:00နာရီတိုင်းမှာမရိုးရအောင်တင်ဆက်ပေးမှာပဲဖြစ်ပါတယ်။အသစ်အသစ်သောဗီဒီယိုများစွာကိုမလိုတန်းကြည့်ရှုနိုင်မှုအတွက်သင်ယူပါဘောင်ဂရဖီ channel ကို subscribe ပြုလုပ်ပြီးခေါင်းလောင်းလေးကိုတင်ငင်းမြောင်တီးခတ်လိုက်ပါရှင်။ကျော်စုဟာအစိုးရလောပိုင်ရဲ့ရှင်းရှင်းတအောင်မြင်ခဲ့တဲ့ဒုံပြန်ဆိုတဲ့ Hip Hop Day Series Album မှာတချင်းဗီဒီယိုများစွာမှာပါဝင်လာခဲ့ပြီးနောက်မှာတော့လူငယ်ပရိသတ်ကြားထဲမှာရေးပန်းစားနေပါပြီ။ဒါပေမဲ့လူကြီးလူငယ်အကုန်လုံးတော့တတိမပြုမိသေးပါဘူး။နောက်မှာတော့ကျော်စုဟာ MTV4 ကထုတ်လွှင့်ပြသတဲ့ရုပ်ရှင် Series တွေမှာပါဝင်လာခဲ့ပြီးနောက်မှာတော့ပရိသတ်ကြားမှာရေးပန်းစားလာပါတော့တယ်။အစိုးရကျော်စုဟာအခုအချိန်မှလည်းအောင်မြင်မှုအတော်အတန်ရနေပြီဖြစ်တဲ့ Hip Hop အစိုးရလွှမ်းပိုင်ရဲ့အကူအရှင်းလေးဖြစ်ပါတယ်။ရုံချင်းရောစင်ညာရလာပြည်သက်ကြီးတို့ရင်ကျော်စုကိုဖခင်ဦးသိန်းအောင်မိခင်ဒေါ်အေးအေးခိုင်တို့က1989ခုနှစ်ဒီဇင်ဘာလ12ရက်နေ့မှာမွေးဖွားခဲ့ပါတယ်။မြန်မာနိုင်ငံတောင်ငူမြို့မှာမွေးဖွားခဲ့တာပဲဖြစ်ပါတယ်။မွေးချင်းမောင်နှမ3ယောက်မှာအလတ်ဖြစ်ပြီးရင်အီအီချောဆိုတဲ့အမတစ်ယောက်နဲ့လွှမ်းပိုင်ကတော့သူ့ရဲ့အညီလေးဖြစ်ပါတယ်။2002ခုနှစ်မှာတာငူမြို့အမှတ်2အခြေခံပညာအထက်တန်းကျောင်းမှာဆယ်တန်းအောင်မြင်ခဲ့ပြီးတာငူမှာပဲ2008ခုနှစ်က BSc Zoology ဘွဲ့ကိုရရှိခဲ့ပါတယ်။လောပိုင်ရဲ့တချင်းဗီဒီယိုများမှာပါဝင်သရုပ်ဆောင်ခဲ့ပြီးနောက်မှာတော့တချင်းကြိုက်လူငယ်ပရိသတ်တွေကြားထဲမှာနာမည်ကြီးလာခဲ့ပါတယ်။ထို့နောက်မှာတော့ MTV4 ရဲ့ရုပ်သံစီးရီးရိုက်ကူးထုတ်လွှင့်မှုအတွက်သရုပ်ဆောင်တဲ့ခေါ်ယူတဲ့ပွဲမှာသွားရောက်ရှင်ပြိုင်ခဲ့ပြီးတော့Forever Group ကနေမျက်နှာသစ်မင်းသားအဖြစ်2012ခုနှစ်မှာရွေးချယ်ခံခဲ့ရပါတယ်။2013ခုနှစ်မှာတော့ Forever Group ကစီစဉ်ရိုက်ကူးပြီး MTV4 Channel ကနေထုတ်လွှင့်ပေးသွားတဲ့နာမည်ကြီးလူကြိုက်များခဲ့တဲ့ Tower of Manali ဆိုတဲ့ဇာတ်ကားမှာပထမဦးဆုံးပါဝင်လာခဲ့ပါတယ်။ထို Tower of Manali ဆိုတဲ့ TV ဇာတ်လမ်းတွေဟာဟန်လင်းတန်၊မင်းမီကျော်ကျော်၊အောင်မင်းခန့်၊ချူလီ၊အောင်ရည်ချမ်းစားတဲ့မျက်နှာသစ်မင်းသားများပါဝင်ခဲ့ပြီးအောင်မင်းခန့်နဲ့ချူလီကတော့အခုဆိုရင်နာမည်ကြီးသရုပ်ဆောင်များဖြစ်လို့နေပါပြီ။ကျော်စုဟာတော့ထို TV series မှာအရန်နေရာကနေပါဝင်သရုပ်ဆောင်ခဲ့ရပါတယ်။ကျော်များဆိုတဲ့စကောက်နေရာကပါဝင်သရုပ်ဆောင်ခဲ့ပြီးနာမည်ကြီးလူကြိုက်များတဲ့ရုပ်သံဇာတ်လမ်းတွဲဖြစ်ခဲ့ပါတယ်။မြို့တော်မန်ကလေးကိုအခြေပြုရှိုက်ကူးထားပြီးမန္တလေးမြို့ရဲ့အလှအပများစွာကိုသိမြင်ခံစားနိုင်တဲ့မြစ်တာဖွဲ့ဇာတ်လမ်းတွဲဖြစ်ပါတယ်။2014ခုနှစ်မှာပဲကျော်စုဟာ MTV4 ကနေလွှင့်တဲ့ Flowers and Butterflies ဆိုတဲ့ TV series မှာပါဝင်သရုပ်ဆောင်ခဲ့ပါတယ်။ MTV4 ကစီစဉ်ရိုက်ကူးတဲ့ရုပ်သံဇာတ်လမ်းတွေတိုင်းဟာစတင်ရိုက်ကူးတဲ့ကနာမည်ကြီးလာခဲ့ပြီးတော့ဇာတ်လမ်းတွေတစ်ခုပြီးတစ်ခုဆက်လက်ရိုက်ကူးထုတ်လွှင့်နိုင်ခဲ့ပါတယ်။ပရိသတ်စိတ်ဝင်စားမှုဟာလည်းတဟုန်ထိုးမြင့်တက်လာခဲ့ပါတယ်။ Flowers and Butterflies ရုပ်သံဇာတ်လမ်းတွေမှာလည်းကြည်စော်ထက်ခေဆက်သွင်းနခတ်ခေစနာမြင့်စတဲ့ရုပ်ရှင်သရုပ်ဆောင်များနဲ့ပူးတွဲရိုက်ကူးခဲ့ပြီးကျော်စုကတော့နေကြားဆိုတဲ့ဇာတ်ကောင်ကနေသရုပ်ဆောင်ခဲ့တာဖြစ်ပါတယ်။ထိုဇာတ်လမ်းတွေဟာပရိသတ်အားပေးမှုရရှိခဲ့ပြီးနောက်မှာတော့စီစဉ်1ကို2013ခုနှစ်မတ်လကနေဇွန်လအထိထုတ်လွှင့်ခဲ့ပြီးနောက်မှာတော့စီစဉ်2ကို2015ခုနှစ်အောက်တိုဘာကနေနိုဗ ెంబ ာအထိရိုက်ကူးခဲ့ပါတယ်။ထို့နောက်ကျော်စုဟာ Happy Beach ဆိုတဲ့ရုပ်သံဇာတ်လမ်းတွဲမှာပါဝင်သရုပ်ဆောင်ခဲ့ပြီးတော့ထိုရုပ်သံဇာတ်လမ်းတွဲမှာပါဝင်လာခဲ့ပါသေးတယ်။ထိုဇာတ်လမ်းတွဲကိုအမှုပညာရှင်များဖြစ်တဲ့ကြည်စော်ထန်၊ခေဆက်သွင်း၊မုံ၊ဝိယမုံနိုင်၊ညက်တူတူ၊စူစူဟန်စတဲ့အမှုပညာရှင်များနဲ့အတူရိုက်ကူးခဲ့ပြီးကျော်စုဟာကျော်စုဆိုတဲ့ဇာတ်ကောင်နေရာကနေပဲပါဝင်သရုပ်ဆောင်ခဲ့ပါတယ်။Happy Beach ရုပ်သံစီးရီးကို2013ခုနှစ်မှာ Fall Comedy Channel ကနေ Season 1ထုတ်လွှင့်ပြသခဲ့ပြီး2014ခုနှစ်မှာတော့ Season 2ထုတ်လွှင့်ပြသခဲ့ပါတယ်။တရုတ်ဆောင်ကျော်စုဟာပရိသတ်ရှင်တွေကိုတစတစဝင်ရောက်လာခဲ့တာပဲဖြစ်ပါတယ်။
ရုပ်တံဆလတ်တွဲများကိုတစ်ခုမှမလွတ်ဘဲဆလတ်ရိုက်ကူးခဲ့ရက2014ခုနှစ်မှာထုံလွင်ပြသတဲ့ပန်းနုသွေးဆိုတဲ့ရုပ်ရှင်ဆလတ်တွဲမှာလည်းပါဝင်ရိုက်ကူးခဲ့ပါသေးတယ်။မင်းမြင့်မို့ညတူကျော်မေမီကျော်ကျော်စိုင်းနေဖြူစတဲ့တိဥဆောင်များစွာနဲ့အတူပါဝင်တိဥဆောင်ခဲ့တာဖြစ်ပြီးထိုဇာတ်ကားမှာတော့ပရိသတ်များကကျော်စုကိုသဘောကျနှစ်ချိုက်လာကြပြီးဖြစ်ပါတယ်။TV ဇလန်းတွဲတွေမှာမပြတ်တမ်းသီးဥဆောင်ရတဲ့မင်းသားကျော်စုဟာနောက်ထပ်ဇလန်းတွဲဖြစ်တဲ့လူရည်ကျွန်းဆိုတဲ့ရုပ်ရှင်ဇလန်းတွဲမှာလည်းပါဝင်သီးဥဆောင်ခဲ့ပါသေးတယ်။ထို့ဇာတ်ကားမှာတော့ကျော်စုဟာပြုံးမောင်ဆိုတဲ့ဇာတ်ကောင်ကနေသီးဥဆောင်ရတာဖြစ်ပြီးခေါင်းဆောင်မင်းသားကတော့ Sign of Love ဇာတ်ကားရဲ့မင်းသားဖြစ်သူမြတ်သူကျော်ဖြစ်ပါတယ်။မြတ်သူကျော်မေမီကျော်ကျော်စီတူဝင်ချူလီစတဲ့တရုတ်ဆောင်တွေနဲ့ပါဝင်တရုတ်ဆောင်ခဲ့တာဖြစ်ပြီးလူရင်ကျိုးဇာတ်ကားဟာပညာပေးဇာတ်ကားဖြစ်တဲ့အတွက်ပရိသတ်အားပေးမှုရရှိခဲ့တဲ့ဇာတ်ကားပဲဖြစ်ပါတယ်။ပရိသတ်အားပေးမှုရလာတဲ့ကျော်စုဟာနောက်ထပ်ထုံးလွှင့်တဲ့ရုပ်တံဇလန်းတွဲတွေမှာတော့ခေါင်းဆောင်မင်းသားနေရာမှာပါဝင်တရုတ်ဆောင်လာခဲ့ပါတော့တယ်။အစဉ်အမြဲတည်တက်နေတဲ့မျက်နှာချိုးနဲ့ယောက်ျားပီတာတဲ့အပြုအမူတရုတ်ဆောင်ချက်တွေကြောင့်ဆယ်ကျော်သက်မိန်းကလေးတွေကြောင့်မှတော့နမဲကြီးရေပန်းစားနေတဲ့မင်းသားတစ်လက်ဖြစ်လာပါတယ်။နောက်ထပ် TV စီးရီးတွေဖြစ်တဲ့ MRTV4 ကထုံလွင့်ပြသတဲ့ချစ်သူချင်းနဲ့အခရာဆိုတဲ့ရုပ်တံဇလန်းတွဲမှာ Sign of Love ဆိုတဲ့ MRTV4 ကပထမဦးဆုံးထုံလွင့်ပြသတဲ့ရုပ်တံစီးရီးမှာနာမည်ကြီးခဲ့တဲ့မင်းသမီးငယ်လေးဝင့်ရမုံနိုင်တဲ့အတူပါဝင်သရုပ်ဆောင်ခဲ့ပါတယ်။ Drama စီးရီးတစ်ခုဖြစ်တဲ့ချစ်သူချင်းနဲ့အခရာစီးရီးမှာကျော်စုဟာနန္ဒနေရာကနေပါဝင်သရုပ်ဆောင်ရတာဖြစ်ပါတယ်။ထိုဇလန်းတွဲဟာအပိုင်း50ခန့်ပြသခဲ့ပြီး2019ခုနှစ်မတ်လမှာစတင်ပြသခဲ့တာဖြစ်ပါတယ်။ထိုဇာတ်ကားမှာကမင်းသားကျော်စုရဲ့တရုတ်ဆောင်ချက်တွေကိုကြိုက်နှစ်သက်ကြရလားရှင်။ရွှေပူးစာစုံရမြေဇာတ်ကားမှာဆိုရင်ကျော်စုဟာစီးရီးရဲ့ theme song ကိုတောင်ဆိုခဲ့ပါသေးတယ်။ထို့နောက် Thompson ဆိုတဲ့ mystery horror ဇလန်းတွဲကိုရိုက်ကူးခဲ့ပြီးထိုဇာတ်ကားမှာကျော်စုဟာအံ့မော်နေရာကနေရိုက်ကူးခဲ့တာဖြစ်ပါတယ်။အခြားတရုတ်ဆောင်မှာဖြစ်တဲ့မုံညာနီးရီလွင်တီဟာစီတဝင်းတို့အပြင်နမဲကြီးဝါရင်သီယုဆောင်များဖြစ်တဲ့မုံမုံမြင့်အောင်မင်းဦးတို့ကလည်းပါဝင်သီယုဆောင်ခဲ့ကြပါတယ်စိတ်ဝင်စားဖို့ကောင်းပြီးဟော်ရာဆက်ဆံရိုက်ကူးထားတာမျိုးပရိသတ်စိတ်ဝင်စားမှုမြင့်တက်ခဲ့တဲ့ဇာတ်ကားတစ်ကားဖြစ်ပါတယ်ထို့နောက်ကျော်စုဟာ Roll Number Questionman ဆိုတဲ့ TV series တစ်ခုကိုရိုက်ကူးခဲ့ပါတယ်ထိုဇလန်းတွဲမှာကျော်စုဟာဖညာဆိုတဲ့ဇက်ကောင်နေရာကနေပါဝင်သရုပ်ဆောင်ခဲ့ပြီးအဖိုးကြီးပုံစံမျိုးသရုပ်ဆောင်ခဲ့တာဖြစ်ပါတယ်။အဖိုးကြီးစရုပ်ကိုပီပင်အောင်ကျူးစားသရုပ်ဆောင်ခဲ့ပြီးပီပင်လုံးနဲ့ရုပ်ဖြတ်စွမ်းရည်ကြောင့်ပရိသတ်ရုပ်တရက်မမှတ်မိခဲ့ရတဲ့အထည်ပါပဲ။လှဝမူကင်အရှင်ဇက်ကားမျိုးဖြစ်တဲ့အခန်းနံပါတ် question mark ကိုကောပရိသတ်ကြီးတို့ကြိုက်နှစ်သက်ပါရဲ့လားနော်။မင်းသမီးအဖြစ်နေကြည်ရှင်လေဝိယမုံလှိုင်တို့ကပါဝင်သရုပ်ဆောင်ခဲ့ပါတယ်။Action Drama ဇာတ်လမ်းတွဲဖြစ်ပြီး MRTV4 ကနေ2019ခုနှစ်ဒီဇင်ဘာလကနေ January လအထိထုတ်လွှင့်ပြသခဲ့ပါတယ်။ဒီဇာတ်လမ်းတွဲမှာလည်းခေါင်းဆောင်မင်းသားနေရာကနေပါဝင်လာခဲ့ပြီးပရိသတ်စိတ်ဝင်စားမှုမြင့်တက်ခဲ့တဲ့ဇာတ်ကားဖြစ်တာကြောင့်မို့ကျော်စုရဲ့တရုတ်ဆောင်ချက်တွေကလည်းပရိသတ်စိတ်ဝင်စားစရာဖြစ်လာခဲ့ပါတယ်။နောက်ဆုံးလှရှားမှုအနေနဲ့ကတော့တစ်စက်တမတ်969ဆိုတဲ့ရုပ်တံစီးရီးမှာပါဝင်တရုတ်ဆောင်ခဲ့ပြီးထိုရုပ်တံစီးရီးဟာ2020ခုနှစ်မှာ MRTV4 ရုပ်တံလိုင်းကနေထုံလွှင့်ပြသခဲ့ပါတယ်။တစ်စက်တမတ်969ဇလန်တွဲမှာအမှုပညာရှင်များစွာပါဝင်ပြီးနာမည်ကြီးဝါရင်တရုတ်ဆောင်များဖြစ်ကြတဲ့စင်ဝိုင်းရှင်အောင်ရှန်ကျော်ခန့်စီသူစုံမြတ်သူစာစသူတို့ပါဝင်ပြီးတသက်စတရုတ်ဆောင်များဖြစ်တဲ့ထိုင်ရွန်အောင်ရီချန်တီဟာမင်းထက်ကျော်စင်စသူတို့နဲ့အတူတရုတ်ဆောင်ခဲ့ပါတယ်။အပိုင်းစံ73ပိုင်းပါဝင်ပြီး2020ခုနှစ်မတ်လ14ရက်နေ့မှာ MRTV4 နဲ့မြောက်ဝတီရုပ်သံလိုင်းကနေထုံလွှင့်ပြသခဲ့ပါတယ်။ထိုဇာတ်တွဲမှာစစ်ကားအမျိုးအစားဖြစ်ပြီးအရှင်ကြိုက်တဲ့ပရိသတ်ကြီးကြားဟစ်ဖြစ်ခဲ့ပါသေးတယ်။ကျော်စုဟာထိုဇာတ်ကားထဲမှာစာချုပ်တက်လွင်နေရကနေတရုတ်ဆောင်ခဲ့ပြီးတရုတ်ဆောင်ပြည်ပြင်းလာကြောင်းပရိသတ်ကြားရေးပန်းစခဲ့ပါသေးတယ်။လောပိုင်ရဲ့အကူအညီတယောက်ဖြစ်ပြီးလောပိုင်ရဲ့နောက်ထပ်ရှိလာတဲ့တကယ်မမုန်းသေးရင်ဆိုတဲ့သတင်းမှာကျော်စုဟာတရုတ်ဆောင်နေကြီးနဲ့တွေ့လျက်တရုတ်ဆောင်ထားပါတယ်။ငငယ်တုန်းကအရန်ဆော့ပြီးညီအကိုနှစ်ယောက်လုံးကအိမ်မှာဆိုရင်လည်းရင်းရင်းနှီးနှီးနဲ့အတူဂိမ်းဆော့နေကြတော့မယ်လို့ကျော်စုကပြောပါတယ်။လောပိုင်ဟာအမှုပညာလောကကိုအရင်ဝင်ရောက်လာခဲ့တာဖြစ်ပြီးနောက်မှဝင်လာတဲ့ကျော်စုကိုလည်းတရုတ်ဆောင်ပိုင်းပညာတွေသင်ပေးပါတယ်။အများကြီးလက်တွဲခေါ်တယ်လို့ကျော်စုကဆိုပါတယ်။
ကျော်စုဟာအတန်ကောင်းပြီးတချင်းဆိုဝါသနာပါပေမဲ့လည်း professional တယောက်လို့တချင်းဆိုဖို့တော့မဖြစ်နိုင်သေးဘူးလို့သူကဆိုပါသေးတယ်။ကျော်စုဟာ rock တချင်းအမျိုးအစားကိုကြိုက်တတ်တယ်လို့ညီဖြစ်သူလောပိုင်ကဆိုပါတယ်။လောပိုင်ဟာကျွေးဆိုတဲ့စကားကိုအီချောပူနဲ့အတူတွဲလျက်တရုပ်ဆောင်ခဲ့ပြီးထိုစကားထဲမှာလည်းလောပိုင်ရဲ့တရုပ်ဆောင်မှုကိုအားကျတယ်လို့ကျော်စုကဆိုပါတယ်။ရုပ်ရှင်မင်းသားဖြစ်ချင်စိတ်ဆိုပြီးငငယ်ကလေးတွေကမရှိခဲ့ပေမဲ့လောပိုင်ရဲ့အမှုပညာလုပ်တဲ့အပေါ်ကိုကြည့်ပြီးဝါသနာပါလာခဲ့တယ်လို့ကျော်စုကဆိုပါတယ်။လောပိုင်ကလည်းအကိုဖြစ်သူကျော်စုဟာငငယ်ကလေးတွေကစော်ကြည့်ပဲကြီးပါလို့ဆိုပါတယ်။ကဲရုံချုံချုံတဲ့အကိုကြီးမို့ငငယ်ကလေးကစော်ကြည့်ပဲဖြစ်နေတာကတော့မဆက်မအောင်နော်။စော်ကြည့်ရဲ့အကိုကြီးကျော်စုဟာအခုဆိုရင်လဲချစ်သူလေးလည်းရှိနေပါပြီ။ဒါပေမဲ့ချစ်သူလေးကအနုပညာနယ်ပယ်ကမဟုတ်တာကြောင့် relationship ကိုမချပြချင်ဘူးလို့လဲသူကဆိုပါသေးတယ်။ကဲလေဒီတို့ရေစိတ်မကောင်းစွာနဲ့ပဲပိုင်ရှင်ရှိနေပါပြီရေနော်။အချစ်ရင်ဖြောင့်ပြူးပါစီလို့လဲဆူတောင်းပေးပါရယ်။ကျော်စုဟာရုပ်သက်ဇလန်းတွဲတွေများစွာကိုရိုက်ကူးနေတယ်လို့ဆိုပြီးနောက်ပိုင်းမှာလဲဇလန်းတွဲအသစ်တွေထွက်လာဖို့ရှိတာကြောင့်စောင့်မျှော်အားပေးကြပါအောင်လို့ပြောပါသေးတယ်။ပရိသတ်ကြီးတို့ရင်အခု channel ကတင်ဆက်သွားတာကတော့လက်တလုံးမှာနာမည်ကြီးအောင်မြင်လာတဲ့ရုပ်ရှင်တရုတ်ဆောင်ကျော်စုရဲ့အကြောင်းကိုတင်ဆက်ပေးသွားတာပဲဖြစ်ပါတယ်။နောက်ထပ်နာမည်ကြီးမင်းသားမင်းသမီးတို့ရဲ့အကြောင်းအရာအစုံလင်ကိုမပြတ်တမ်းတင်ဆက်ပေးမှာဖို့တင်ယူပါ Biography channel ကို like and subscribe လေးပြုလုပ်ပေးကြပြီး Facebook page ကနေကြည့်နေရဆိုရင်လည်း like and follow လေးလုပ်ပေးကြဖို့ပြောချင်ပါတယ်နော်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်ကြီးများအားလုံးကိုကျေးဇူးတင်ပါတယ်။